ကိုဗစ်ပိုတွေ့လူနာအများဆုံးတွေ့ရှိနေရတဲ့ရန်ကုန်မြို့မှာကုသရေးအင်အားဖြစ်တင်နိုင်မှုပြည်နယ်နဲ့တိုင်းဒေသကြီး၅ခုကကျန်းမာရေးဝန်ထမ်းတွေစက်တင်ဘာလ25ရက်နေ့မှာရောက်ရှိလာပြီဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးကိုဗစ် -19 ကာကွယ်ထိန်းချုပ်ကုသရေးအဖွဲ့ပေါင်းစပ်ညှိနှိုင်းရေးကော်မတီဒုတိယဥက္ကဋ္ဌပအောင်မခဒေါက်တာဇော်ဝေဆိုးကမြစည်းမှာကိုပြောပါတယ်လူနာအရေးတရပ်များဟိုကုသမှုတွေအများကြီးပို့လို့လာဖို့လိုတာပေါ့လေလိုတဲ့အခါကျတော့တော့ कि नाल लुए ले पुना पेना सीनियर उमियाउले CIA ဝန်ကြီးအရာပင်မဒီကတိတ်ပြီးတော့ဟိုအေးကြီးပါညာပြက်လို့လည်းနေအားလုံးက data စဉ်းစားပြီးတော့တော့အ송ပြတ်ပြီးသွားရတာဆိုတော့အခုလိုအခုညီနေဆိုပို့ပြီးအစီအပြေတာပေါ့ဆီလူတွေနားလို့ရတဲ့ဟာကလေးလည်းကျွန်တော်တို့ဖြစ်သွားဒီမင်းဆိုရင်တောက်လျှောက်လုပ်နေရတာပေါ့အဲ့တော့အဲ့ဒါကိုအခုဆိုရင်တော့ကျွန်တော်တို့နည်းနားခွင့်ရနိုင်တာပေါ့ဒါရေးအားဖြစ် နေပြည်တော်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့ကြားပြည်နယ်တို့ကဆေးရုံအုပ်ကြီးတွေဆရာဝန်ထူနာပြုတွေကုသမှုအထောက်အကူပြုပညာရှင်တွေစုစုပေါင်းအင်အား100လောက်ရန်ကုန်ကိုရောက်ရှိလာပြီးဆေးနဲ့ဆေးပစ္စည်းတွေကပါထပ်မံပံ့ပိုးနိုင်ရေးကိုလည်းစောင်ရွက်သွားမှာဖြစ်တယ်လို့သိရပါဗျာ။ တိမိုင်းနေအားသာဝင်ကြီးဌာနနေပြည်တော်ရုံးချုပ်ကကုသရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာတီရာလှရောဂါနှင့်နေဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာသနာလွင်ညွှန်ကြားရေးမှူးဒေါက်တာစီတူအောင်တို့ဦးဆောင်တဲ့ Covid-19 ကာကွယ်ထိန်းချုပ်ကုသရေးဆိုင်ရာညှိနှိုင်းဆွေးတုပ်ပြန်ဆောင်ရွက်ရေးကွင်းစင်အဖွဲ့၃ဘွဲ့ကိုဖွဲ့စည်းပြီးရန်ကုန်တိုင်းဒေသကြီးအတွင်း Covid-19 ကုသကာကွယ်ရေးလုပ်ငန်းတွေအတွက်အင်အားဖြည့်တင်းဖို့ဆင်လွှတ်ထားတယ်လို့ဝင်ကြီးဌာနကထုတ်ပြန်ထားပါတယ်။ လူဇာန်ပေါင်း ਨਹੀਂ မှာစင်လူနာအခု400လောက်ရှိရအောင်နော်။နောက်ရိုးမာမှာစင်လူနာအခု300ကျော်လောက်ရှိရယ်။နောက်ဒီ lain မှာစင်လေလူနာအခုဒီနေ့ပေါင်းရင်300ကျော်လောက်ရှိမယ်။နောက်ဝေပါကြီမှာမရအခုခေါနေဆဲရှိရယ်။နောက်တောင်းပရိုဂရမ်ခေါနေဆဲဆိုတော့အဲဒီလူတွေကိုပြစုကုသဖို့အတွက်ကျွန်တော်အင်အားဖြည့်ရပါ စတမလ26ရက်နေ့နေ့တဲ့အထိမြန်မာနိုင်ငံမှာကိုဗစ်ပိုးတွေ့သူနာစုစုပေါင်း3299ဦးရှိနေပြီးအရင်ရက်က2059ဦးကတော့ရန်ကုန်တိုင်းဒေသကြီးကဖြစ်ပါတယ်အခုလိုအင်အားဖြည့်တင်းဖို့ရရှိလာတဲ့ကျန်းမာရေးဝန်ထမ်းတွေကိုတော့လှိုင်မြို့နယ်ကိုဗစ် -19 ကုသရေးဌာန၊တူအနမြို့နယ်ကိုဗစ် -19 ကုသရေးဌာနနဲ့ဒဂုံဆိပ်ကမ်းမြို့နယ်မှာရှိရယ်ကိုဗစ် -19 ကုသရေးဌာနတွေမှာအင်အားဖြည့်တင်းတော့မှာဖြစ်တယ်လို့လဲကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ဒီမှာကတော့ဖူးအီးယူနယ်ပါ